Ladies and gentlemen, guys and girls, my name is Wayne Fukuro and I'm from 32 Golden. ဒီတင်္ဂနွေစပြီးတော့ကျွန်တော်တို့ကရှင်းမှာကျွန်တော်ရှင်းပြခဲ့တဲ့ late binding နဲ့ static binding, dynamic static dynamic binding, late static binding စသဖြင့်ကျွန်တော်ကဘွားခါချက်ဒီကြောင်းလေ့လာမယ်။ဒီတော့နားလည်မှုလွယ်အောင်လို့ကျွန်တော် class တစ်ခုတည်ဆောက်လိုက်မယ်။ class ကို1လို့နာမည်ပေးလိုက်မယ်။၎င်း class 1ထဲမှာကျွန်တော်တို့ကfashion တစ်ခုမှတ်တာတစ်ခုစီဆောက်လိုက်မယ်။၎င်းမှတ်တာကိုကျွန်တော်က class name လို့ပြောလိုက်မယ်။၎င်း class name ကိုကျွန်တော် echo ဆိုပြီးတော့ဒီကကျွန်တော် default constant value တွေဖြစ်တဲ့ class ကိုအဖြေထုတ်ခိုင်းလိုက်မယ်။ redundant လောက်ခိုင်းလိုက်ပါမယ်နော် redundant ဆိုပြီးတော့ good ပြီးရင်ကျွန်တော်နောက်ထပ်မှတ်တာတစ်ခုတည်ဆောက်မယ် public function ဒီ class ကမယ်ဆိုရင်ဒီ class name ကိုလမ်းပြောတာလမ်းခေါ်တာနော်ဒီမှာကျတော့ကျွန်တော်ဘာလုပ်မလဲဆိုတော့ get class name ဆိုပြီးတော့ကျွန်တော်မှတ်တပ်တစ်ခုတည်ဆောက်လိုက်မယ်၎င်းမှတ်တပ်ကကျတော့ဘာလုပ်မလဲဆိုတော့ dix ဒီ class name မှာ class name ကိုအဖြေထုတ်မယ်လို့ကျွန်တော်ပြောလိုက်မယ်ဟုတ်ပြီနော်အဲ့တော့ class name ရ2ကိုခေါ်ရင် return class ဆိုပြီးတော့ကျွန်တော် constant class value ကိုပြန်ပြီး return ပေးနေမယ်၎င်း global constant class ကိုမှဒီက class name get class name ကဒီ class name တောင်လမ်းခေါ်ပြီးအဖြေလမ်းထုတ်တယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်လက်တွေ့လုပ်ကြည့်အောင်ဒီမှာကျွန်တော်အပိတ်ကမလို့ပါသူ့လိုပိတ်သွားလိုက်မယ်နော်အဲ့တော့စပြီးတော့ကျွန်တော် $sign one new one ဆိုပြီးတော့ကျွန်တော် object တစ်ခုတည်ဆောက်လိုက်မယ် one class object ပြီးမှ၎င်း one class object ကိုတုံးပြီး get class name ဆိုပြီးလမ်းခေါ်ကြည့်မယ်ပြီးရင်ကျွန်တော်ဒီမှာလာပြီးတော့ပြန်ပါလိုက်ပြီးရင်ကျွန်တော်ဒီမှာလာပြီးတော့အဖြေလမ်းထုတ်ကြည့်မယ်ဒါဆိုရင်မိတ်ဆွေတို့ one ဆိုတဲ့အဖြေကိုတွေ့ရလိမ့်မယ်ဘာကြောင့်လဲ class က one ဖြစ်နေလို့ဟုတ်ပြီနော်โอเคအဲ့တော့ကျွန်တော်ဒီဟာနောက်တစ်မျိုးတူခေါ်ကြည့်အောင် SNS staff ဆို staff ရဲ့ class name လို့ပြောကြည့်မယ်ဒါဆိုရင်လည်း1ကိုပဲကျွန်တော်တို့အဖြေထုတ်ပေးလိမ့်မယ်ပြဿနာမရှိဘူးဒါဆိုရင်ကျွန်တော်နောက်ထပ် class တစ်ခုတည်ဆောက်ကြည့်အောင် class 2ဘာလို့ class 2မှာကြတော့ကျွန်တော်ကဘာလုပ်မလဲသူ့မှာ extra လောက်ထားမယ်သူကသူ့ရဲ့ parent class ဖြစ်တဲ့ super class 1ကို extra လောက်ထားလိုက်မယ် super class 1ကို extra လောက်ပြီးဆိုရင်ကျွန်တော်တို့ရဲ့ class name ဆိုတဲ့ method က get class name ဆိုတဲ့ method နှစ်ခုလုံးကို2က2 class ကပိုင်သွားမယ်အဲ့မှာကျွန်တော်တို့က function override လုပ်လိုက်မယ်ဘာလို့လဲဆိုတော့ class name ဆိုတဲ့ method ကို override လုပ်ရမယ်လုပ်လိုက်တဲ့အခါကျတော့ကျွန်တော် return ဆိုပြီးတော့သူ့ကိုလည်းကျွန်တော်တို့က class name ကိုပဲ return ပေးခိုင်းလိုက်မယ်ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်တို့ကဒီမှာတော့ကျွန်တော်တို့ကဒီမှာ get class name ဆိုတဲ့ method ကိုခေါ်ရင်ဘာကိုဖြည့်ထုတ်ပေးတာ1ကိုဖြည့်ထုတ်ပေးတယ်အဲ့ get class name ဆိုတဲ့ method ကလည်းဒီကျွန်တော်2ထဲမှာလည်းရောက်နေပြီ။ဘာကြောင့်လဲ2က1ကို extra လုပ်ထားလို့ဟုတ်တယ်မလား။အဲ့တော့အခုကျွန်တော်တို့မှာလာပြီးတော့2အနေနဲ့လာကြည့်ကြည့်အောင်ဟုတ်ပြီနော်။ class 2ရဲ့ object တိဆောက်လာမယ်။ဟိုအားလုံးဖြတ်ပြီးရေးလိုက်ပါမယ်နော်။ dot size tw ကို new 2ဆိုတဲ့၎င်း2 class ရဲ့ object ကိုကျွန်တော်တိဆောက်လိုက်ပြီးပြီးတော့၎င်း2 class ရဲ့ object ကမှ get class name ဆိုတဲ့ method ကိုပေါ်ကြည့်မယ်။အဲ့တော့2မှာတော့ direct အနေနဲ့ get class name ဆိုရယ် method မရှိဘူး။ဒါပေမဲ့၎င်း2ဆိုရယ် sub class က super class ဖြစ်တဲ့1ကို extend လုပ်ထားတဲ့အတွက်ကြောင့် super class တဲ့ hey get class name ဆိုရယ် method ကိုရနိုင်ပြီ။ရနိုင်ပြီဆိုတော့ဒီ get class name ဆိုရယ် method ကဘာကိုအဖြေထုတ်ပေးလိမ့်မလဲ။ class name ကိုအဖြေ method ကိုခေါ်ပြီးအဖြေထုတ်ပေးလိမ့်မယ်။ class name ရကြတော့ဘာလို့လဲ။ဒီမှာကျွန်တော် class name ရကြတော့ဒီ class name ဖြစ်သွား။ဒီ class name ဆို2ကိုအဖြေထုတ်အောင်မဟုတ်တယ်မလား။အဲ့တော့ကျွန်တော်မှ refresh လုပ်ကြည့်လိုက်မယ်။1ကိုပဲအဖြေထုတ်ပေးတယ်။ဒီမှာကျွန်တော် blog high researcher ချာ1ကိုပဲဖြည့်ထုတ်ပေးရမယ်ဆိုလို့တွေးလိုက်မယ်။ဟုတ်ပြီနော်။ပြဿနာတော့ဒါကိုကျွန်တော်တို့ကဘာလို့ခေါ်ရလဲဆိုတော့ early binding လို့ခေါ်တာ။ early binding ရဲ့ပြဿနာပေါ့။အဲ့တော့ပထမအချိန်မှာကျွန်တော်တို့ကပထမကျွန်တော် program run time မှာ run program compile time မှာပေါ့။ဆိုတော့ကျွန်တော်ရှေ့မှာတင်ခဲ့တာမှာ compile နဲ့ transpile နှစ်မျိုးပြောခဲ့တယ်။ compile time မှာကျွန်တော်တို့တရားကြည့်မယ်ဆိုရင် hey class name ရှိတယ်။ hey self ကနေခေါ်ထားတယ်get class name ရှိတယ်ဒီမှာကျွန်တော် class name မရှိသေးဘူးဒီမှာ get class name မရှိသေးဘူး compile time မှာတော့ဒီမှာမရောက်လာသေးဘူးဟုတ်တယ်မလားလိုအပ်တဲ့အချိန်ကျွန်တော် program run တဲ့အချိန်ကျမှတကောင်းအစ run တာနေနော် run တဲ့အချိန်ကျမှ2ကိုကြည့်ရ1ကို extend လုပ်တယ်အဲ့ဒီ1ထဲမှာပါတယ်ဒီ get class name ဆိုတဲ့ခေါင်းကိုလမ်းခေါ်တယ်ဟုတ်ပြီနော်အဲ့ဒါဘယ်အချိန်ကျမှခေါ်တာလဲ program run time မှာအဲ့ဒီအချိန်ကျမှကျွန်တော်တို့ကအပေါ်က get class name ကိုခေါ်တယ်ပထမကျွန်တော်တို့က program run time မတိုင်ခင်ဘာလုပ်လဲ compile time ရှိရမလားအဲ့ဒီ compile time မှာကျတော့ကျွန်တော် compile လုပ်တဲ့အချိန်မှာကျတော့ d2 ထဲမှာ get class name ဆိုတဲ့ method မရှိ get class name ဆိုတဲ့ method မရှိသေးဘူးမရှိတဲ့အချိန်ကျတော့ကျွန်တော်ကဘယ်လိုပဲခေါ်ပြီးလဲဆိုတော့ hey parents ရဲ့ get class name method ကိုပဲခေါ်ပြီးနေတယ်ဟုတ်တယ်မလားအဲ့တော့တကယ်ဆိုအဖြေကဘာရရမှာကျွန်တော်တို့မှန်တယ်ဆိုရင်မှန်တယ်ဆိုကျွန်တော်က2 class ကနေတိဆောက်ထားတဲ့ object ကလမ်းပြီးတန်ဖိုးလိုင်းဝင်လိုက်တယ်ပြောင်ရမှာ2 class ရဲ့ get class name ဆိုရင်2ကိုဖြည့်ထုတ်ပေးရမှာပေါ့ဟုတ်တယ်မလား extra လုပ်ပြီဆိုကြရဘယ်သူရောက်လာပြီလဲဒီ
追 get class name 嘛，但直接要来，要来就这个呀。 class name 有两个呀，包括 class name 有方面，对吧？对个 class name 就得 D2 return 变变来没，好了没啦？那么库存都变了，没变不过，反正没变嘞。我们会变变来着。program compile time 嘛，会追个呀嘞。还有 get class name 呀，不如我们用它，我们用它来着，变成哪点？好了没啦？阿拉个阿里派那叫变哪点啦？阿里派呢 compile time 嘛，老老的单位我们只能说，来米考到你了，变成哪点？好没啦？ 那都这边的呢，就那种不露皮心的呀，来，轮流那边皮心的呀，皮心的呀，轮流那边的，就你讲 copy 过来没？copy过来，第二嘛，拉出来没？就那话，拉出来嘛 ，refresh 弄下来，肚皮呀，慢的哦，慢歪哟，好的没啦？把这样嘞 ，compile time 个呢，就个跑出来嘞，第二幕阿龙来对比 ，class two 嘛嘞，还有阿个单幕吧，对歪的，把他妈就那话，刚刚撇开了话 ，external 到 external 他那边，他们阿达没问题哟。 第一个的库位，第二个呢，第一个啊，别的嘛，是一个呢，one class 的嘛，是一个，好的没啦？one class 的啊，搞的库位，第二个呢 ，combine 代码，第 sub class 内容，第 one class 库位多少面呢？把这样呢，第二个面呢，多少？ combine 代码，漏没漏？哎，漏了啊，就只能话，hey class 库 copy， 哎，没得个 copy 库位的，阿毛把拉出来，哎 ，combine 代码，打我们的面话没？第二个呢，面话没 ？combine 了话没？第二个我 combine 了话没？那从这 refresh 了解呢，皮蛮破，好的没啦？ 哎，那不简单啊，就那话，哎，代码录录嘛，对了，那从没得个，他库里头查来嘛，就那路，还有 extra 没得嘛，都冇查了 extra 冇得个 ，还有 class 嘛 ，extra class 呢 ，extra class 没得嘛，还有 one class 嘛，就那路啊，hello 没得的，伢一些个的，所以，哎，伢有便宜的嘛啦，那我们撇不离啦，哎，那就不录录录呀嘞，不录录呀，就撇些呢，录录里边，就那路 self 啥 ，late static binary 撇的，还有 static 个，就那路懂啦。 static 我多呢，没说嘛 ，refresh 咯，因都皮下里面，哦嘛，没得几股拉一点多啦，没录，哎咯，这 static 我伊个多讲 ，late binary 嘛，波拉多 class 呢也单无啦嘞，皮抽皮里面，那late binary 嘛，巴波拉嘞 ，two 啊 ，one 个 external 比咯，还有 class 的库龙皮的，还有没得的库龙，阿古要啦没，都讲你 late binary 单无皮的 ，two 皮抽皮里面，好不咯？late binary。 Static binary, late binary, make sure you check that for you. Like static binary, more be issue about call the pattern static key one at the moment. You know, Namuna job, Piansaji, oh, you know, Piansaji, whether you know the PU, the I told you, make sure Nakulon told me, you know, why or Jerry, this song, why you want new one, oh, you know, be my genoa, Lava, why am I, calculus name on Lanko Tame. 边角的那块块哈叫地方咯 ，horizontal library 里头咩？边角嘛 ，static 的哟 ，self 的哟，么都咩呢 ？disk 咯，就那拉东西来咩？好不咯 ？disk 咯，东西一撇头的看见 ，one two 的，别的那么少 ，disk 呢呀？但别咩就那话 ，static 嘛把啥撇拉咪，还是嘛 self 所以哦 ，static 嘛把你那两块咯咩？ 好不咯？但是呢，就那话别的那细话咪 ，refresh 咯来 ，one one 咩撇话？第个 one 哦这个撇头嘞 ，one 咩？ 都按这个撇头嘞，我还没撇呢。把这样嘞，那个 self 个 origin class 个呗 ，origin class origin 呀 ，origin class 个呗 ，depend 落去了 ，depend 落去了 ，depend 的 ，depend 没可以撇头话嘞。阿个 external 个 class 个，他们都不撇话嘞 ，self 个。哎，讲啊，阿里巴巴呢也撇的呐。 然后就那路偏心人呢，就路路里边就那路话，还有 class name 啊 ，self 啊啥 ，listed 的排列撇的，必须 5.5个 keyword撇的 static 就那路动下来，但是呢 ，one two 属于撇完没，第二呢，爸妈们好多呢，啊，对的，业绩话嘞，没水路，妈妈咪还一句话嘛，务必要说是动哪里说的，把这妈妈没丢，把这妈妈没丢，那个 runtime error，program compile time error 嘛 ，runtime error 撇的这叫，下下来没水路看你里面。 哎，这样，这包包咯，就那地下先别啦，就那表别嘞，你打啦，就那我看他比表你啦，还没走路看啥比钱嘛，看啥比里面，哎，那就那点个那，他过来太点表没，别，就那点面拿不来的，找不着，拿了拿来，没看啥比，都弄这家的包么包，他说，别地下边现在的，就那点面的，钱干么没地表，好不啦？哎，就 disc 登录下来，然后么，static 登录下来，别，disc 家的咯。 刚刚我这部目的的 ，self 家叫咯 ，origin 和 class 我这部目的的，估计那都嘛 state。那么 this 都弄咩嘞？去年为止的，以前伢的 state 别多嘛。所以话就那批新的也罢嘞，到了咱 this 那批新来，阿龙新话嘛，好得没啦？那么 this 批新这个没漏不漏？别新的嘛嘞，就那考进来还有 class 个 state 批的哟，就那没水有标啊。 static 片呢？哦，那么就那路 declare 过来啊 ，static 片比较，general class 的啊 ，static 冇好，general 冇得的啊 ，static 冇好，为什么得被 static 片呢？哦，别的那啥得比嘛 ，disk 啊，漏漏漏没啊，好得冇啦？
အဲ့ဒီတက်နာတွေကိုကျွန်တော်ကဖြည့်ရှင်းသွားမယ်အဲ့တော့ဒီတင်ကနာမှာတော့မိတ်ဆွေတို့ဟဲ့အလွယ်ဒီလေးကိုပဲသိရင် OK ပါပြီအာလီဘိုင်းနေကြောင့်ပြဿနာတက်တယ်ရှင်းတော့ static late static ဘိုင်းနေနဲ့ရှင်းခဲ့တယ်အဲ့တော့နောက်တင်ကနာမှာကျွန်တော်ထပ်ပြီးတော့ဒီလိုမျိုးကြုံတဲ့ပြဿနာလေးကိုနောက်တစ်ခုဥပမာပေးမယ်